Yamasabego Nelodibo Pamamiano Dambutajare Chanoye Lisa Zwakimiere Sabe Misui Bounu Kamia Aku Skynet Education Channel Yada Soma Yamaza Sure Kanaga Chanuru Saga Sabi Biojaba Unzo Chano Biojane Chano Benga Chendi Oshire Chanuru Duru Nijarabia Duye Chanoye Pajaye Pajan Sura Nauno Gazabono de Mupsela Dua Nawalukore Nawaga Namaya Wumbiva Sabono Dua Monson Yilupsela Eri Tengajene or the Garine Doya Uja Palami and Osia Goladunzo Diavne Diavle Alone go Chija Kenya Lunya Suija Boya a good Deogaro Dania Kidwane Deogaro who my mom chopped down one around with a general Chienga near American LA Kojara Los Angeles Muma Yauni Shavare do them mega Monswan ye do ye Gabiali which no Biogene do Galia Boane Allah Boarea Allah Allah Rea Boala Tomo Allah de Kuboa de Kula Tuaro Boane Allah Biovare Kama Bicamia Eric Bialia Liluza Badanibio and Lingaliva do Libabia Yimian Iloka night Allah Rupshim Jevi Chibao Yimian Diloka Jima who Pieni Ravere Pari Pieni Ramso Allah Pieni Re Allah Teari Pieni Diloka Jire Loga you Chida Kindela Bobia Oh Rulo Dire Loga Ya Allah Teari Biva Lalu Diar Oh Mimina Iloga Nella Rubim Jebi Mimia Iloga Allah Rupshin Shed of Shenle Mien Guishima Mien Soyai Ti Loka Lubonia Allah Diarine Chedara Mane Allah Diarine Bien Alemane Tavu Eri Allah Diaru Mien Guishima Be Bien Swane Mien Wemishira Duria Mamina Bubo Allah Unia Mien di Tau now send dead bobby Allah Rinabini there, Paramada said. Do the other say, Eri Allah Rinabini, Yingoshima Miare, I do the other say. Daddy had the sent dead Wayami. Allah Rubian, Chetabilam, Yingoyam, Allah Unia, Mindi Tabu, Kanzadida, can you dama, Jumia Bidi, Yinweni. Eri Allah de Aria, Mimbiro, O Allah de Alu, the young lady, Balbura, Lagabe. Eri Allah diaru kanzada kanyuda dida yenema oh Allah laida oh holaida lo Allah diaglewu yenema kanzada ma elu kanzada ma da pshedere dua dilo biovare yimina iloga ran la ro yimyebi yimyemya iloga na Allah ro pshen ched de pshen le Mien Wishima, Mien Swayai, Allah Hunya, Mien Tao, Kanza Dida, Kanju Dama, Jomia Bidi, Yenwani, Eri, Bidi Riudo, a Jomia Gria, Yenema, Due Noun Yibba, Ni Lara. Subarovia, Allah de Asura, Yenaya Lamia Long Lamia Koi Allah. Ooh, yellow no young thou shoot Jenny now low, Larry, alarm you Biorala, who bow. Bain chong choga nishara migin. Eri miginga, wap shoe near Daliu, Nujo die juine. Ho Jibao. Bain chong choga na you be a tani migin. Eri miginga. Asayizam saya shau. Tabi me dukana guga harada tapsede no juri guro wa pshu ni re du daliu du kaliliu du yenduliu dai jui ni re Allah be pa Allah le
မိခင်ရဲ့မေတ္တာအလှပေါ်မိခင်တယောက်ရဲ့မိခင်ပိသားရဲ့အလှမိခင်မြတ်ရဲ့မေတ္တာအလှမိခင်မြတ်ရဲ့သားကိုချစ်တဲ့ဇောစိုးနေတဲ့သားဇောကတ်နေတဲ့မိခင်ရဲ့စိတ်အပြည့်အဝရှိတဲ့အလှပေါ်လှတကယ်မိခင်မလားလို့ပိန်ချုံနေတဲ့တောင်စိတ်ထဲမကောင်းတမ်းလို့ဒီပိန်ချုံချိတ်ချင်းနေတဲ့မိခင်ဦးကြီးကဝါဖြောနေတဲ့သားကလေးကိုနှိုးချိုတိုက်ကျွေးနေတယ်လို့ဆိုတော့ဒါကြီးဟာဝတ္တကောင်းလေးစွာလို့ဘယ်သူမှမပြောနိုင်ဘူးထူးဆန်းနေအံ့ဩစရာကြီးဖြစ်သွားတာကဲဆက်ပြောတယ်ဗျာအလ္လာဟ်ဉာဏ်မြင်မိတာကံစားတိတာခါယူရမှာကျွမြတ်တီပီတီရင်ဝယ်ကြီးဤလူဘုံလောကရခဲ့စွာလူဘုံလောကကြီးဆိုတာသိရခဲ့တာပဲတဲ့မနုဿတ္တဘာဝဒုံလဘောဘောမနုဿတ္တလူဤဘာဝဘဝသည်ဒုံလဘောရခဲ့လားစွာလူပြအတဇင်တောင်းတာဗြဟ္မပြအတဇင်ချလိုက်အဲ့ဒီအနှစ်ချောင်းရဲ့အသွားခြင်းထိဖို့ကလွယ်သေးတယ်လူဖြစ်ဖို့ကဒီတဲ့အများကြီးပိုခက်တယ်လို့ဆိုကြတယ်လူဘုံလောကရခဲ့စွာရခဲ့လာတဲ့လူဘဝလူဘုံလောကရခဲ့စွာကိုရလာခဏတဘဝနိုင်ရလာတဲ့ခဏလေးပဲလူဘဝဆိုတာနန္ဒသူရိယမကြီးပြောခဲ့တဲ့ရေဘွက်ပမာတသက်လျာသမုဒ္ဒရာပေါ်မှာထပွက်တဲ့ရေကလေးပွက်တန်ရရဲမှာလူထဖြစ်ရတဲ့ခဏလေးအဲ့ဒီရေဘွက်ကလေးကခဏလေးနဲ့ပွက်ကနေပြောက်ပြတ်သွားသလိုလူဘဝဆိုလဲခဏလေးပြောက်ပြက်လွယ်စွာခဏတာအဲ့ဒါကိုမာမင်းလည်းမင်းကောင်းကျော်ဥရှုံးကတော့ကြာနွယ်ရေချောက်သေမီတောက်တို့ပြောက်ပြက်လွယ်စွာဘဝတာလူဘဝဆိုတာရှီရဲကလမ်းဆန်းနေတဲ့ကြာပြိုလေးကိုကောက်ပြီးတော့ကုန်းမော်ပြစ်တင်လိုက်တဲ့အခါအဲ့ဒီကြာနွယ်လေးကချက်ချင်းခြောက်သွားသလိုအလွန်ပြင်းထန်တဲ့အရက်ကိုငဲ့လိုက်ပြင်းထန်တဲ့ရက်ငဲ့ပြီးတော့မိချက်ကလေးချက်ပြီးတော့ရှို့လိုက်အဲ့ဒီအရက်ကဟုံးနေမိကလေးတောက်ပြောက်သွားတယ်အဲ့ဒါလိုပဲလူဘဝဆိုတာလေသိပြောက်ပြက်လွယ်စွာခဏတာတဲ့ဒါကြောင့်မောင်စွမ်းကြီးကဒီလိုပြောတယ်ဗျာလူဘုံလောကရခဲ့စွာကိုရလာခဏတဘဝ၌ခဏလေးရလာတဲ့ဒီဘဝမှာအလ္လာဟ်မမြင်လမမြင်ပဲအလ္လာဟ်တရားကိုလည်းမမြင်အလ္လာဟ်တရားကိုလည်းမခုံမင်းအလ္လာဟ်မမြင်လမမြင်ပဲမြင်ရမဖွေရမသိအလ္လာဟ်တရားကိုမြင်အောင်ရှာဖွေကြည့်ရမယ်လို့လည်းမကြည့်တာဒါရမကအလ္လာဟ်တရားဆိုတာမြင်အောင်ရှာကြည့်ရတယ်ဟေးလို့လည်းမသိဘူးမြင်မဖွေရမသိအဲ့ဒါလို့မသိတဲ့သူများငါဖြစ်ခဲ့ရင်ထိုခဏနဲ့ငါဤဘဝထိုခဏနဲ့မိမြရှုံးလိုက်လိမ့်မည်တဲ့အဲ့ဒါလို့စာဆိုရင်ငါလူပြရှုံးနေတဲ့ငါလူပြရှုံးလိုက်မယ်ဖြစ်ချင်းနဲ့ဆိုချင်တာတော့သူကိုယ်သူယဉ်ကျေးစွာဆိုပေမဲ့သူဆိုချင်တာတော့လူတိုင်းကိုပြောချင်တာပါခမည်းခမည်းအလ္လာဟ်တရားလည်းမမြင်ဘူးအလ္လာဟ်တရားလည်းမခုံမြင်ဘူးအလ္လာဟ်တရားဆိုတာရှားဖို့ကြည့်ရမလို့ရှားဖို့လည်းမကြည့်ဘူးအလ္လာဟ်တရားဆိုတာရှားဖို့ကြည့်ရမလို့လေခမည်းမသိဘူးဆိုရင်ခမည်းလူဖြစ်ရတာရှုံးတယ်လို့တခြားလူကိုလည်းပြောပြီးသားဖြစ်တယ်သူကိုသူပြောရင်းနဲ့တခြားတစ်ပါးသောသူတွေကိုလည်းပြောပြီးသားဖြစ်တယ်သူဒီလိုဆိုလဲသူဘဝရှုံးတာသင်ဒီလိုဆိုလဲသင်ဘဝရှုံးတာပဲငါဒီလိုဆိုလဲငါဘဝရှုံးတာပဲကျွန်တော်ဒီလိုဆိုလဲကျွန်တော်ဘဝလူဖြစ်ရှုံးတာပဲဒါကြောင့်ဒီကြပြလေးကိုမောင်စွမ်းကြီးဒီလိုရေးခဲ့ပါတယ်ဘဝနဲ့အလှသူဒီကြပြလေးရေးခဲ့တဲ့ခုနှစ်ကကျွန်တော်မှတ်မိပါသေးတယ်ကျွန်တော်တို့ဒုနေကြတဲ့1950ခုနှစ်ပါရေးခဲ့ကြတဲ့နေရာလေးကိုလည်းကျွန်တော်မှတ်မိပါသေးတယ်သူရဲ့မြေထားဝင်းတွေကအိမ်မှာပါမိတ်ဆွေများခင်ဗျာဆရာမောင်စွမ်းကြီးလို့အများကတလေးတစားတချီတချူပြောဆိုကြတဲ့မောင်စွမ်းကြီးလို့ခေါ်တဲ့
ကျွန်တော်တို့ရဲ့တငယ်ချင်းဟူပြင်းချမ်းခရိုင်တောင်သာမြို့နယ်ကကန်စင့်ဆိုတဲ့ကျေးရွာကလေးကကျွန်တော်တို့နဲ့မန္တလေးတက္ကသိုလ်မှာတမြေတဲ့နေတရီတဲ့တော့ပညာရေးတခီးတဲ့လျှောက်ရင်ကြပြားနှွင့်နဲ့စာဖွဲ့ခဲ့ကြတဲ့ကြပြားချစ်စာချစ်တဲ့သူတွေကြပြားမောင်ကြပြားမဲတွေကြပြားနဲ့မှလူလားခောက်တုံမြင်ခဲ့ကြတယ်မေးလိုက်မယ်စကားပြောနေတဲ့ပုဂ္ဂိုလ်ရဲ့စကားပြောနေတဲ့လူရဲ့ခင်ဗျာအဲ့ဒီတင်မိုးတို့မောင်စောကြီးတို့နဲ့တကြောင်နဲ့နေတည်တဲ့တော့အတူတူခရီးလျှောက်ခဲ့တယ်ဆိုဘယ်မလဲခင်ဗျာရေးတဲ့ကြပြားလို့မင်းရင်ကျွန်တော်ဖြေပါမယ်သူတို့ရေးတဲ့ကြပြားတွေကိုကျွန်တော်ချစ်တယ်သူတို့ရေးတဲ့ကြပြားတွေကိုဖတ်လို့ကိုမဝဘူးတတိယမန္တလေးဆရာတော်ဘုရားကြီးရှိတယ်ဗျမန္တလေးကိုကျွန်တော်တို့ဒေါက်တာတိုးလာတို့ကျွန်တော်တကယ်ချင်းကျွန်တော်ယေရှုရှင်ဆရာဒေါက်တာတန်းထွန်းတို့သွားကြတော့ဆရာတော်ဘုရားကြီးကလဲလျောင်းနေကျွန်တော်တို့ချထားဘူးလဲလျောင်းရဲ့ကောင်းတယ်ဘာတော့กว่าဘယ်ကလာကြတာမန္တလေးကပါဘုရားဘယ်လိုအားကြမိတ်ဆက်ပြီအေးกว่าကောင်းပါပြီဆရာတော်ဘုရားကြီးကျွန်တော်တပည့်တော်ရဲ့ဆရာဒေါက်တာတန်းထွန်းကဆရာတော်ကြီးရဲ့အကြောင်းကလက်ကိုကြည့်ချင်ပါတယ်ဘုရားပြီးပရိုက်တွေလည်းဖတ်ချင်ပါတယ်ဖတ်ကွာအဲ့လိုနေတော့ဆရာရှောက်ပြီးတော့ပြီးပရိုက်တွေစူဆောင်ရှာဖွေမွေးနောက်နေတော့ဒေါက်တာတိုးလာနဲ့သူတို့အလုပ်လုပ်နေတော့ကျွန်တော်ကဆရာတော်နဲ့စကားပြောတာကျွန်တော်တောင်းဆရာတော်ကြီးကိုရှောက်ဆရာတော်ဘုရားဒီဘီရိုတွေကစာအုပ်တွေကပထမမန္တလေးဆရာတော်ဘုရားကြီးပြုစုခဲ့တယ်လို့စာရေးထားပါတယ်ဟုတ်ပါလားဟုတ်တယ်ဒီလောက်ကဦးกว่าဒါလည်းပို့သေးတယ်ဟိုဘီရိုကြီးကတော့ဒုတိယမန္တလေးဆရာတော်ဘုရားကြီးပြုစုခဲ့တဲ့စာအုပ်တွေလို့ရေးထားပါတယ်ဟုတ်ပါလားဟုတ်တယ်ကွာဒါတော့မဆုံးသေးဘူးဆရာတော်ဘုရားကြီးကပထမဒုတိယမဟုတ်တော့ဘာဆရာတော်ဘုရားကြီးလည်းဘုရားတတ်တယ်လားဟုတ်တာပေါ့ကွာတယ်ငါကတတ်တယ်မှန်လေပေါ့ကွာတယ်မမဘုရားဆရာတော်ဘုရားကြီးကတော့ဘယ်ကျမ်းနေပြုစုခဲ့ပါသလဲဘုရားလို့ကျွန်တော်ကပါဇက်မနေနိုင်ရှောက်ပြီးတော့ဆရာတော်ကြီးကပြောဆိုထားအဲ့ကြတော့ငုတ်တို့ထားတယ်သူတို့ရေးတဲ့စာရီတောင်ဖတ်လို့မကုန်သေးဘူးကိုယ်တိုင်ရေးဖို့နေသားသူတို့ရေးထားတာတွေအများကြီးအဲ့ဒီစာရီတောင်ဖတ်လို့မဝသေးဘူးကိုယ်တိုင်ရေးဖို့နေသားဆရာတော်ကြီးဘာလုပ်ပါသလဲဗျာဆိုကောင်းတယ်လို့လုပ်တဲ့ပုဂ္ဂိုလ်ဘယ်လိုမျိုးပါလဲဗျာဆိုအဲ့တလေးစားတလေးကျွန်တော်တို့မှာဒီလောကရတဲ့ကွင်ပြောစမှတ်တွင်တဲ့စကားလေးဖြစ်လာအဲ့တလေးစားတလေးပထမမလေးဆရာတော်ဘုရားကြီးတဲ့စာရီဒုတိယမလေးဆရာတော်ဘုရားကြီးတဲ့ကျမ်းနေတောင်ဖတ်လို့မဝနိုင်သေးဘူးတဲ့သူကိုယ်တိုင်ရေးဖို့နေသားကျွန်တော်လည်းအဲ့ဒါလိုပါပဲရေးမိဘူးပါတယ်ဆလင်ငါဘုံ20အဲ့ဒီရေးရာတွေလည်းဟိုမဂ္ဂဇင်းတွေရဲ့မျက်နှာဖုံးအဖွင့်ကြပြဘာညာဆိုတာတွေရှိခဲ့ဘူးပါတယ်များဒါမဲ့ကျွန်တော်ကတငယ်ချင်းတွေအောင်မြင်နေတာကိုဝန်တာနေတာပြောနေတာကျွန်တော်ကိုယ်တိုင်အောင်မြင်ဖို့တဲ့တငယ်ချင်းတွေအောင်မြင်ဖို့အတွက်ကျွန်တော်ဘာလုပ်ပြရလုပ်ပြတယ်အဲ့ဒါအကုန်လုံးမှဒါတော့ကျွန်တော်တို့မန္တလေးတက္ကသိုလ်ကလောက်ရှင်သင်သမိုင်းကိုသိကြတဲ့လူတွေသိပါတယ်ကျွန်တော်တငယ်ချင်းမောင်စွမ်းကြီးကရေးပါတယ်ဒီလိုပါဘဝနဲ့အလားမြင်သမျှဤလောကတွင်အလားတို့ဖြင့်ပြည့်ပြီ၏မြင်သမျှဤလောကဝေအလားတို့ဖြင့်ခြေသားဖြင့်လေမြင်ခွင့်ရှိမှမြင်စွမ်းရသည်အလားဟုညာမြင်သည်ထအိုခံစားသိတတ်ခံယူတတ်မှကျုံးမြတ်ပီတိရင်ဝဲညီ၏အော်လူပုံလောကရခင်းစွာကိုရလာခဏတဘဝဝေအလားမမြင်လှမမြင်မိန်ညင်ရန်မဖွေဖွေရန်မသိငါဖြစ်ပြီးမူငါဤဘဝထိုခဏသည်ညီမြရှုံးလိုက်လေညီနီမောင်စွမ်း၏
ကဗျာရဲ့အဓိပ္ပာယ်ဘယ်လောက်ကောင်းနေဆိုတာသိပြီးသားပါဒါပေမဲ့မမြင်အောင်ကြည့်စေချင်တာလေးတစ်ခုကျွန်တော်ခွင့်ပြုပါပြောပြရစေသူရေးတဲ့နောက်ဆုံးပိုက်လေးကိုကြည့်ပါဩလူလောကရကေဆိုကိုရလာကနတဘဝ၌အလ္လာဟ်မမြင်လားမမြင်ရမပွေရမသိငါဖြစ်ပြီးမူငါဤဘဝဒုက္ခနဲ့မြည်မြရှုံးလိုက်လေမြည်နီးနောက်ဆုံးပိုက်ကလေးကိုမိတ်ဆွေများခင်ဗျာရွတ်ကြည့်စမ်းပါနှုတ်ခမ်းလေးနှလောဟာဘနဲ့ရိုက်နေတာဗျထိနေတာဗျအဲ့ဒါဘာကြောင့်လဲဆိုတော့ तू ကပမဥဝဆိုတဲ့ထန်တူဥထထန်လို့ခေါ်ပါတယ်နှုတ်ခမ်းထန်အဲ့ဒီနှုတ်ခမ်းထန်မှာဖြစ်တဲ့ပမဥဝဆိုတဲ့အခရာတွေကိုအများကြီးသုံးတတ်လို့သူ့တန်ရာရွတ်လို့လည်းตายရတယ်နားထောင်လို့လည်းตายရတယ်ချိုးတယ်ချိုးလို့ဘာခေါ်တော့ဆိုမတုရတာကိုမြောက်တယ်လို့ခေါ်ပါတယ်ဒီလိုအလေးကအတန်တူကတ်လေးတွေဗျအတန်တူကတ်တယ်မကဘူးမစွမ်းကြီးကထန်တူတွေပါကတ်တာဘူးထန်တူတွေကတ်တော့ကျွန်တော်ပြန်ရုပ်ခွင့်ပြုပါခင်ဗျာဩလူဘုံလောကရခဲ့စွာကိုရလာခဏတဘဝ၌အလ္လာဟ်မမြင်လားမမြင်ပဲမြင်ရမဖွေရမသိငါဖြစ်ပြီးမူငါဤဘဝထိုခဏ၌မြည်မြရှုံးလိုက်လေမြည်နီးကောင်းလိုက်တာနော်အဲ့ဒါကိုစဉ်းသူပြောတယ်အကျိုးအကြောင်းဆက်ဆက်ပြီးတော့ကြပြလေးကမြင်လာတစင်ပြီးတစင်တက်သွားလိုက်တာလောကကြီးအလားနဲ့ပြည့်အလားနဲ့ပြည့်ဘယ်လိုမြင်ခွင့်ရှိအောင်မြင်တော့လဲမခံစားရအလကားပဲအခန်းစားတဲ့မှာရင်ဝင်ကြီးတယ်အဲ့တော့လူရဲလို့ခဏလေးဖြစ်လာတော့မှအလ္လာဟ်တရားတွေကိုလည်းမြင်အောင်ရှာဖွေပြီးတော့ရှာဖွေရမယ်ရှာဖွေပြီးတော့ကြည့်အောင်မြင်အောင်ကြည့်သိအောင်လုပ်ရမယ်လို့ပြောခဲ့တာပြောတာပါမောင်စွာကြီးအခုလာမယ့်ဖေဖော်ဝါရီ19ရက်ကျမှအသက်80ပြည့်မှာပါကျွန်တော်တို့လည်းတစ်နှစ်တောင်ငယ်တာပါအဲ့ဒါမောင်စွာကြီးရဲ့ကြပြလေးဒီကြပြလေးကိုကျွန်တော် LA ကိုရောက်နေတဲ့မောင်စွာကြီးကိုမတရားလွန်းတွန်းရှိလို့ဗျဒီမှာတော့ကျွန်တော်တို့အကြောင်းတွေတကယ်ချင်းနေဟိုးတလို့ကပဲဇောအောင်ကတန်တရားခကြီးထွက်ခေါ်သွားပြန်ဒီမှာကြာရခဲ့တဲ့ခေါင်းလောက်ငကြပြားတွေကိုရေးတဲ့ဝင်းကျွဲတို့ဟိုးအထွေတွေရေးတဲ့အထွေတွေစာရေးဆရာကြီးပါဗျာဘာကြီးမှုလို့တောင်များကခေါ်ကြတယ်ကျွန်တော်တို့ကတော့မောင်စိန်လို့ပဲခေါ်တယ်မောင်မိုးသူကျွန်တော်တို့၃ယောက်တခြားလဲရှိတယ်တော့မောင်ကိုစင်မြင့်တို့လည်းရှိကြမှာဗျာတက္ကသိုလ်မောင်တင်ဝေတို့လည်းရှိနိုင်တယ်ဗျာနောက်တစ်ခါကလောင်ရှင်ထဲမှာမှုဆောင်လုပ်ခဲ့တဲ့ဟိုးပင်လေဘူးကမောင်လူခင်မန်းတက္ကသိုလ်တို့လည်းရောင်မရှိနိုင်တယ်ဒါပေမဲ့ဘယ်လိုကြောင့်လဲမသိဘူးမတွေ့နိုင်မကြုံနိုင်မစုံနိုင်သူတို့လိပ်စာတွေလည်းမသိသူတို့ဘယ်မှာဟိုဝင်းကျွယ်ကိုစီကိုတော့ရောက်တယ်ဖုံးဆက်နိုင်ပါတယ်အတူအိတ်တူစားအတူနေခဲ့ကြတဲ့အလွန်ချက်ကြတဲ့မန္တလေးတကူကတကယ်ချင်းတွေတဲကမောင်စွမ်းကြီးရဲ့ကြပြားကလေးတစ်ပုဒ်ဘဝနဲ့အလှကိုကျွန်တော်တင်ပြရင်ဒီကြပြားလေးထဲမှာမိတ်ဆွေများခင်ဗျာဘဝထဲမှာအလှတွေအများကြီးရှိပါတယ်ဘဝရဲ့လူရမှာတော့အလှတွေကိုမြင်အောင်ကြည့်ပြီးတော့အဲ့ဒီအလှတွေရဲ့တန်ဖိုးတွေကိုသင်တဲ့သင်မြင့်တဲ့မြင့်တဲ့မြင့်အောင်ရှုစားနိုင်ကြပါစေခံစားနိုင်ကြပါစေတန်ဖိုးထားနိုင်ကြပါစေလောကပတ်ဝန်းကျင်ကိုထိမ့်သိမ်းဆောက်ရှောက်နိုင်ကြပါစေအခုလိုကာလမျိုးမှာကိုယ်နိုင်ငံကိုလှတဲ့လှအောင်မြင်အောင်လဲကြည့်သိအောင်လဲလုပ်ဟုတ်အောင်လဲဆောင်ရွက်နိုင်ကြပါစေလို့ပဲကျွန်တော်ဆန္ဒပြုချင်ပါတယ်အလုံးတော်မင်းဆွေမနုခင်ဗျာအခုလိုတွေ့ခွင့်လဲကျုံဆုံးဝင်လဲရအာရဝန္တာစောပီတိဖြာမိပါကြောင်းကျွန်တော်လေးမြတ်စွာပြောရင်ဒီကနေ့ဒီအစဉ်ကိုဏိကုံးကပတ်အဆုံးသတ်ရပါတယ်ကျေးဇူးအများကြီးတင်ပါတယ်နော်
။